ကျွန်တော်တို့ဒီတပတ်ဘုရားသခင်ရဲ့ဒေသနာဝင်ငါချင်းအတွက်ကျွန်တော်ရွေးချယ်ထားတဲ့ကျမ်းပိုက်ကတော့ရှမသက်ခရစ်ဝင်ခန်းကြီး20ရှမသက်ခရစ်ဝင်ခန်းကြီး20အခန်းငယ်39ကနေပြီးတော့40အထိဖြစ်ပါတယ်39ကနေ40ဖြစ်ပါတယ်ယေရှုကသင်ဤဘုရားသခင်သာဝရဘုရားကိုစိတ်နှလုံးအကျွင်းမဲ့ဉာဏ်ရှိသမျှချစ်လောဟူသောပညာသည်ပထမပညာဖြစ်၏ကြီးမြတ်သောပညာလည်းဖြစ်၏ထိုမှာတပါကိုနှင့်ဆက်ဆိုင်သောသူကိုကိုနှင့်အမျှချစ်လောဟူဒုတိယပညာသည်ပထမပညာနှင့်သဘောတူ၏ဤပညာနှစ်ပါးတို့ကပညာတိကျမ်းနှင့်အနာဂတ်တိကျမ်းရှိသမျှတို့ကိုအနာဂတ်တိရှိသမျှတို့၏အချုပ်အချာပင်ဖြစ်သည်ဟုမိတော်မူ၏ပညာတိကျမ်းနှင့်အနာဂတ်တိကျမ်းရှိသမျှတို့အချုပ်အချာပင်ဖြစ်သည်ဟုမိတော်မူ၏ကျွန်တော်တို့ဒီကာလကျွန်တော်တို့ဘာကာလလဲမေးတဲ့အခါခက်ခဲပြီးတော့ကျွန်တော်တို့ရင်ဆိုင်နေရတဲ့ကာလကျွန်တော်တို့ယုံကြည်သူခရိယံများဖျားเจ้าကိုပြန်လာခြင်းကြတယ်ဝှပြုခြင်းကြတယ်ဒါပေမဲ့ဘာကြောင့်လဲဘာကြောင့်လဲကျွန်တော်တို့ယုံကြည်သူခရိယံယုံကြည်သူမကောက်ဘူးတခြားသောဘာသာဝင်ကိုယုံကြည်သူတွေလည်းသူတို့ရဲ့ဘာသာကိုပြန်လဲပြီးတော့ဝှပြုခြင်းကြတယ်ဖျားသောရှ िख ိုးကြခြင်းကြတယ်ဒါပေမဲ့လောလောဆယ်ကျွန်တော်တို့အခွင့်မရကြပါဘူးဒီလောကမှာနေထိုင်တဲ့ခါကျတော့ကျွန်တော်တို့တွေကဒီလိုပဲရင်ဆိုင်ရမယ်ကြုံတွေ့ရမယ်ရှောက်လန်းရမယ်အခက်အခဲကိုကျွန်တော်တို့မမြင်ရပေမဲ့ကျွန်တော်တို့ယုံကြည်ခြင်းနဲ့ဘိုးဘေးတွေချပေးတဲ့ယုံကြည်ခြင်းဘိုးဘေးတွေရှောက်လန်းခဲ့တဲ့ယုံကြည်ခြင်းကျွန်တော်ရှောက်လန်းခဲ့တဲ့အခါမှာကျွန်တော်တို့ဟာနှစ်သိမ့်အပြည့်ရပြီးတော့ကျွန်တော်တို့သာဝရဘုရားကိုယခုလိုတနည်းမဟုတ်တနည်းဝှပြုရတဲ့အခွင့်ကိုရရှိတယ်သာရဖျားရဲ့ယေရှုတော်ကြောင့်ပဲဆိုတော့ကျွန်တော်သိရမယ်တခါကအမျိုးသမီးလေးတစ်ပါးလူချမ်းအာပတ်စံချမ်းသာပြီးတော့ဖျားသခင်ကိုယုံကြည်တဲ့အင်္ဂလိကန်ဂိုင်းပေါ့နော်အဲ့ထဲကနေကြီးပွားအာကြီးထွားလာတဲ့မိသားစုဝင်တူခန္ဓာကိုယ်ရခန္ဓာဗေဒအရအာနေနေတယ်ဒါပေမဲ့သူတက်ကျွမ်းတဲ့အရာကလည်းဆိုရင်ဖျားသခင်ချီးမွမ်းတဲ့တေးကရိယာเนาะတေးတူရိယာတွေကိုတီးမှုတ်တတ်တယ်ရေးဆိုတတ်တယ်ကြပြားတွေကိုလည်းရေးဆိုတတ်တယ်သူဟာ1836ခုနှစ်ဒီဇင်ဘာလ14ရက်နေ့မှာမွေးကွားခဲ့တယ်ပြီးတဲ့သူကြီးထွားလာတယ်သူကခန္ဓာကိုယ်ရသူကအားနည်းနေတော့လေယုံကြည်သူခရိယံကိုယုံကြည်တော်သူကမွေးဖွားလာပြီးတော့ဖျားသခင်ကိုသူအသက်သူကိုယ်တိုင်တတိခံတဲ့အချိန်မှာစွတောင်းမိမှသူကတတိခံတဲ့သာသမီသမီးဖြစ်တဲ့ဦးဖြစ်တယ်ကျွန်တော်တို့နာမည်ပြောလိုက်ရင်တချို့လူတွေကသိမယ်သူ့နာမည်ကတော့ Francis R เนาะ Francis R have a girl ခေါ်တယ်သူကသူ William have a guest ကနေမွေးဖွားလာတဲ့သမီးတစ်ပါးသမီးတစ်ဦးဖြစ်တယ်သူကဆိုရင်ဒီနေ့အခါမှာပညာသင်တဲ့အခါမှာဂျမနီနိုင်ငံမှာပညာသင်တဲ့အခါမှာသူပကြီကားတစ်ချက်ကိုသူကြည့်ပြီးတော့သူစိတ်ထဲမှာခံစားတယ်ဘယ်လိုပကြီကားလဲပြီးလန့်နေတဲ့သခင်ခရစ်တော်ငြိမ်သက်ဆိုတာရက်နေတဲ့အချိန်မှာလူတို့ကြီးနော်ယူရလူတို့ကြီးကလက်မိုးလက်မထောင်ပြီးတော့တတ်ပါတတ်ပါဆိုရပုံနေတယ်ဒါပေမဲ့သခင်ခရစ်တော်ငြိမ်သက်ဆိုတာရက်နေတဲ့အခါမှာသူကပါလေကိုသွားတွေ့ရတယ်ဆိုတာ तू ကဟိုစာတန်းလေးတစ်ခုကိုသွားတွေ့ရတယ် तू သွားတွေ့တဲ့စာတန်းကငါ့ဖို့တင်ပါပြုတ်နေနော်အေးဒီပကြီကားလေးอ่ะဆိုရင် तू ကជីပြီးတော့ तू စိတ်ထဲမှာခံစားရတယ်အဲ့ဒီမှာပါလေဆိုရင်ငါဒီတင်အတွက်ဤသို့ပြုတ်ဒီငါ့ဖို့တင်ပါပြုတ်နေဆိုတော့စာတန်းလေးတွေ့တဲ့အခါ तू တချင်းရေးခြင်းတယ်ရေးခြင်းက तू ရေးဖို့စဉ်းစားတယ် तू ဖျားရှိကိုစီရေးတယ်ဒါပေမဲ့ तू စိတ်မတွေ့ဟာငါခံစားမှုနည်းလို့လားဆိုပြီးတော့သူအဲ့တချင်းစာရွက်လေးကိုသူလွတ်ပစ်လိုက်တယ်မိတဲ့ကိုလွတ်ပစ်ချလိုက်တယ်ဒါပေမဲ့အဲ့တချင်းစာရွက်လေးကမိတဲ့မကြဘဲနဲ့လွင့်သွားပြီးတော့အပြင်ကိုကျသွားတယ်
အပြင်ကျသွားတဲ့ခါမှာသူ့အဖေဝီလျံဟာဘဂါဘာဝကြည့်တော့စိတ်နှလုံးထိတွေ့ပြီးတော့သူ့သမီးကိုခေါ်အပ်ပြီးဆက်ရေးပါဆက်ရေးတဲ့ခါမှာကျွန်တော်တို့အခုခုနကတည်ဆူသွားတဲ့ငါ့ဘုအတင်ပါပြုမိနီနော်ငါ့ဘုအတင်ပါပြုမိနီဒီမှာသူ့စာသားလေးတွေနောက်ဆုံးမှာပါတယ်ဆိုရင်ငါ့အတွက်အတင်ပါပြုမိနီငါ့ဘုအတင်ပါစွန့်မိနီငါ့ဘုအတင်ပါခံမိနီငါ့အာအတင်ပါလူမိနီနော်ဒါအဲ့ဒါတွေ့ရစာသားလေးတွေခံစားရတယ်ဘုရားသခင်ခရစ်တော်ကကျွန်တော်တို့ရဲ့အတွက်နော်ကျွန်တော်တို့တွေကဘလောက်ပဲသူ့အချိန်မှာเนาะမာယွန်းတဲ့သာသမီတွေနာမခံတတ်တဲ့သာသမီတွေဖြစ်တော်ညာလဲသူဟာဖခင်အာကျွန်တော်တို့အတွက်အသက်ကိုဆွန့်သွားတာတွေ့ရတယ်သူဒီစာသားလေးကိုတွေးပြီးတော့เนาะတွေးပြီးတော့သူပြန်ပြီးတော့တခြင်းရေးဆက်လိုက်တဲ့ခါကျတော့ဒီတခြင်းလေးကကျွန်တော်တို့အတွက်ခရိယံလောကမှာအင်မတန်ခွန်အားယူခွန်အားရပြီးတော့သခင်ခရစ်တော်ပြီးကျွန်တော်တို့ချစ်တက်လာတယ်ဆိုတာတွေ့ရတယ်ဒါကြောင့်ကျွန်တော်တို့ရချစ်တက်ခြင်းရဲ့သဘောတော်ပါပါဒီခုနဖတ်သွားတဲ့ကြမ်းချက်เนาะကြမ်းချက်ဒါဆိုရင်ဒီကြမ်းချက်อ่ะဆိုရင်ဒီgospel ကြမ်းเนาะတည်ငောင်းကြမ်းဖြစ်တဲ့မဿဲမာကုလုကာမှာတွေ့ရတယ်ဒါပေမဲ့အရေးသားလေးတွေကနည်းနည်းกว่าတယ်ဒါပေမဲ့အဓိကเนาะပြောချင်တဲ့အရာကတော့သင်ဤဘုရားသခင်ထာဝရကိုစိတ်နှလုံးအကျွေးမဲ့ဉာဏ်ရှိသမျှချစ်လောကျွန်တော်တို့အားလုံးဟာဆိုရင်ဘုရားသခင်ကိုချစ်ကြတဲ့လူတွေပါပြောလိုက်ရင်ဖျားသခင်ကိုချစ်တယ်ချစ်တယ်ပဲခလုံးပြောကြတယ်နောက်ပြီးတော့ကျွန်တော်တို့ဒီမှာသူ့ရဲ့တပည့်တော်ဖြစ်တဲ့ပေတရုကိုယ်တိုင်เนาะသခင်ခရစ်တော်အတွက်ကျွန်တော်ရှင်ယောဟန်အခန်းကြီး18အခန်းငယ်10မှာဗာတွေ့ရလဲသူသခင်ခရစ်တော် तू ယုံကြည်ကိုးစားတဲ့သခင်ခရစ်တော်မေရှိယဖြစ် तू ခံယူရတဲ့သခင်ခရစ်တော်တဲ့ तू ဘာလုပ်လဲเนาะဒီမှာပရောဟိတ်မင်းဒီရဲ့အစီကံတပါးကို तू ဒေါသနဲ့ပြန်ပြီးတော့ဓာတ်နဲ့เนาะခုတ်ဖြတ်ပြီးနရွက်ကိုခုတ်ဖြတ်လိုက်တယ်ဒါဆိုရင်တခင်ခရစ်တော်လိုချင်တဲ့ကျွန်တော်တို့သူ့ကိုချစ်ချင်တဲ့သဘောတရားလားဒါပေမဲ့ဒီမှာတွေ့ရတာကကျွန်တော်တို့တစ်တစ်ချက်ဖြစ်တဲ့တခင်ခရစ်တော်ကျွန်တော်တို့ထာဝရဘုရားကိုစင့်လုံးကျွေးမဲ့ချစ်ခိုင်းတာဆိုရင်သူ့ကိုဝတ်ပြုကိုးကွယ်ဖို့ချစ်ဖို့เนาะသူ့ဘောတစ္ဆာရှိဖို့ဖြစ်တယ်ဒီလိုဒေါသအလျောက်ပြန်လဲလက်စားခြေချင်းမဟုတ်ပါဘူးသူနောက်ဆုံးမိမ့်မာသွားတဲ့အချက်လေးဖြစ်တဲ့ရှင်ယောဟန်အခန်းကြီး27အခန်းငယ်15မှာပေတရုကိုသူဘယ်လိုမိမာသွားလဲသခင်ခရစ်တော်ကမေးတယ်သုံးချိန်တိုင်မေးခဲ့တယ်မင်းငါကိုချစ်လားသင်ကျွန်ုပ်ကိုချစ်လားသခင်ဒီမှာရှင်ပေတရုကချစ်ပါလေချစ်ပါလေချစ်တဲ့အခါမှာဘာပြောလဲသူ့ရဲ့တိုးတွေကိုကြည့်ရှုဆောင်ရှက်ဖို့ပြောတယ်ဒါဆိုရင်သခင်ခရစ်တော်ကျွန်တော်တို့သူ့ကိုချစ်စေခြင်းနဲ့သဘောတရားကိုတွေ့ရတယ်ကျွန်တော်တို့ထာဝရဘုရားကိုကျွန်တော်တို့ချစ်တဲ့ခါကြတော့သခင်ခရစ်တော်လိုချင်တဲ့ကျွန်တော်တို့ချစ်ခြင်းကဘာလဲเนาะဘာလဲဆိုရင်ဒီမှာကျွန်တော်တို့သူ့အတွက်ဘာပြုရမလဲဆိုရင်ဒီနေ့စိတ်နှလုံးအကျွေးမဲ့အကောင်ဆုံးသူ့ကိုတစ်တစ်ချက်အနေနဲ့ဝတ်ပြုကိုးကွယ်ဖို့ဖြစ်တယ်ဝတ်ပြုကိုးကွယ်ဖို့ဖြစ်တယ်ဒီဝတ်ပြုကိုးကွယ်ခြင်းဟာသာဝရဘုရားသခင်ယေရှုစိတ်တော်နဲ့တွေ့ဖို့လဲလိုတယ်သူချမှတ်သွားတဲ့ပြည့်ညက်တော်ဟာနှစ်ပါးပဲရှိတယ်နော်ပြည့်ညက်တော်နှစ်ချက်ပဲရှိတယ်တင်းဤထာဝရဘုရားကိုစိတ်နှလုံးအကျွင့်မဲ့ချစ်လောဉာဏ်ရှိသမျှချစ်လောတစ်တစ်ချက်ဒါဆိုရင်သူ့ကိုချစ်ပြီးတော့ထိမ့်သိမ့်ထားဖို့ဒါရှင်ယောဟန်အခန်းကြီး14အခန်းငယ်15မှာဘာကိုပြန်ပြီးထပ်ပြောလဲငါ့ကိုချစ်လေငါပြည့်ညက်ကိုစောက်ရှောက်လောနော်သူ့ရဲ့ပြည့်ညက်ချက်ဖြစ်တဲ့ထာဝရဘုရားကိုအကျွင့်မဲ့ချစ်တစ်တစ်ချက်ဖြစ်တယ်စောက်ရှောက်ခိုက်တယ်keep my commitments no keep my commitment သူကစောက်ရှောက်ခိုင်းတာဒါတိတိကျကျစောက်ရှောက်ခိုင်းကိုကိုတိုင်ဘုရားသခင်ကိုချစ်တဲ့ကိုကိုတိုင်ဒီပညာချက်ကိုဘုရားသခင်ကိုချစ်ကြောင်းဘယ်လိုသက်တည်ပြမှာလဲတိတိကျကျဖြစ်တဲ့ထာဝရဘုရားကိုเนาะထာဝရဘုရားကိုကျွန်တော်တို့အကောင်ဆုံးเนาะထာဝရကျွန်တော်တို့ရဲ့အကောင်ဆုံးကိုပူဇော်ပြီးတော့ဝတ်ပြုကြပါစို့ထာဝရဘုရားကိုကျွန်တော်တို့ရဲ့เนาะကျွန်တော်တို့ရဲ့အသက်တာဝတ်ပြုပြီးတော့ကောင်းသောရင့်နဲ့ဝတ်ပြုပြီးတော့ပူဇော်ကြပါစို့ဒါမှကျွန်တော်တို့ချစ်ချင်းကိုတွေ့ရမယ်ထာဝရဘုရားမနစ်သက်တဲ့ချစ်ချင်းဆိုတာဝတ်ပြုချင်းထာဝရဘုရားမနစ်သက်တဲ့ရစ်ဆိုတာလည်းရှိသေးတယ်ကျွန်တော်မာလကိမှာကြည့်မယ်ဆိုရင်မာလကိအခန်းကြီး1เนาะမာလကိအခန်းကြီး1
အခန်းငယ်6ကနေပြီးတော့အခန်းငယ်10ထိဖတ်မယ်ဆိုရင်သာဝရဘုရားလူတွေကဝတ်ပြုတယ်နော်သာဝရဘုရားကိုရစ်ပူဇော်တယ်ဘာကြောင့်လဲသာဝရမနစ်သက်လဲသာဝရဘုရားမနစ်သက်လဲမလိုချင်လဲဒါဆိုရင်ကျွန်တော်တို့ပြန်စဉ်းစားမှာကတော့ဣတိရလူတွေအားဆိုရင်သာဝရဘုရားကိုဘာအဖြစ်တာဝတ်ပြုလဲဆိုရင်ယုတ်ဝါဒနော်ယုတ်ဝါဒသူတို့သွားတယ်လူတယ်ပြန်လာတယ်သွားတယ်လူတယ်ပြန်လာတယ်သူတို့လူတဲ့အရာရစ်ပူဇော်တဲ့အရာတွေဟာဆိုရင်မကောင်းတဲ့ရစ်တွေဖြစ်တယ်နော်ဘုရားသခင်မနစ်သက်တဲ့သူတို့ left over ဆိုသူတို့မှကြံမကောင်းတဲ့မကောင်းပဲကြံတဲ့အရာတွေပဲသူတို့ဟာဘုရားသခင်ကိုပူဇော်ပြီးတော့ဝတ်ပြုကြတာတွေ့ရတယ်ပြီးတော့သူတို့အဲ့လိုပူဇော်တဲ့အခါမှာသူတို့သူတော်ကောင်းငါဒီလောက်လူနိုင်တယ်တန်းနိုင်တယ်သူတို့အများကြီးသားပြီးတော့လူတယ်တိုးဆိုရင်တိုးအကောင်ပေါင်းများစွာဒါပေမဲ့ဒီတိုးကိုသူကရစ်ပူဇော်တဲ့လူတွေဆိုရင်တဲ့ proverb ဒီရစ်ပူဇော်တဲ့ဒီဥစ္စာတွေနဲ့သူကရစ်ပြောဟိုက်တယ်နဲ့သူကလက်ချင်းရိုက်ထားတယ်ငွေထိုးတယ်ပတ်စံပေးတယ်အဲ့ဒီမှာဒီသူများမတုံးတော့တဲ့မကောင်းတဲ့တိုးတွေမကောင်းတဲ့တိရစ္ဆာန်တွေကိုပူဇော်ပတ်သက်တာကိုတွေ့ရတယ်ဒါပေမဲ့အပြင်းမှန်းကြည့်တော့သူကအများကြီးလူတယ်အများကြီးပေးတယ်ဒါရုပ်ဝါဒယုတ်ဝါဒအဖြစ်သူတို့ဟိုပြီးတော့သူတို့သူတော်ကောင်းရောင်ဆောင်တဲ့ခါဒီလိုဝုတ်ပြူချင်းကိုဘုရားသခင်မနစ်သက်ဘူးဆိုတာတွေ့ရတယ်။ဒါဘုရားသခင်ကိုချစ်တယ်လို့လည်းပြောလို့မရဘူး။သူတို့ရဲ့ပါတယ်ဟိုလူလဲဆိုရင်နာနေတဲ့အကောင်တွေခြေဆွေနေတဲ့အကောင်တွေမျက်လုံးမကောင်းတဲ့အကောင်တွေဒီအောင်တွေကိုသူတို့လူတယ်ဘုရားသခင်ကိုလူတယ်။ဒါပေမဲ့သူတို့မင်းနေနော်အရာရှိတွေကိုသွားပေးဆက်တဲ့ခါကျတော့ကောင်းတဲ့အရာတွေသွားပေးတယ်ဒါရီယာဆိုရင်ဘုရားသခင်မနစ်သက်တဲ့ဝတ်ပြုခြင်းဘုရားသခင်မနစ်သက်တဲ့ရစ်ပူဇော်ခြင်းဖြစ်တာကိုတွေ့ရတယ်။ကျွန်တော်တို့ယခုဒါဆိုရင်နှစ်ပေါင်း2500ကျော်မှကြံခဲ့တဲ့အရာကျွန်တော်တို့ယခုအသက်ရှင်တဲ့အခါမှာခရစ်တော်ယုံကြည်တဲ့အခါမှာကျွန်တော်အသင်းတော်တွေပေါ်ပေါက်လာကြရတယ်။အသင်းတော်တွေများပြားလာတယ်၊ဂိုင်းကနာတွေများလာတယ်၊အယူဝါဒတွေများလာတယ်။ဒီအခါမှာကျွန်တော်တို့ပြန်စဉ်းစားမှာကတော့အသင်းတော်ဒီခရစ်တော်ဤအသင်းတော်ဖြစ်တဲ့အချက်လျောက်ခရစ်တော်နှစ်သက်တော်အသင်းတော်ကျွန်တော်တို့ဝတ်ပြုပုံတွေဟာဘုရားသခင်ရှိသွားတဲ့အခါမှာခုနမာလခိပြောတဲ့ဣသရေလလူမျိုးတွေရဲ့ဝတ်ပြုပုံတွေတူနေလားဆိုတာပြန်စဉ်းစားရမယ်ဒါပေမဲ့ကျွန်တော်တို့မှာယေရှုတော်ဆိုတာရှိတယ်ကျွန်တော်တို့ဘုရားသခင်ကိုအကောင်းဆုံးပြန်လည်ပေးဆက်ဖို့အတွက်တဲ့နော်ပြန်လဲပေးဆက်ဖို့အတွက်ကျွန်တော်တို့သခင်အတွက်အကောင်းဆုံးပြန်လဲပေးဖို့အတွက်ကျွန်တော်တို့ဖခင်အတွက်အကောင်းဆုံးပြန်လဲပေးဖို့အတွက်ဝုပြူခြင်းရဆိုရင်ကျွန်တော်တို့တသက်တစ်ခုဖြစ်တဲ့ဖခင်သခင်ချစ်ချောင်းကိုကျွန်တော်တို့သိရမယ်ကျွန်တော်တို့ဘဝအသက်တာမှာယခုကာလမှာကျွန်တော်တို့စဉ်းစားမှာကျွန်တော်တို့ပြီးခဲ့တဲ့တက်တာမှာကျွန်တော်တို့ပြန်လဲစဉ်းစားသုံးသပ်မှာကျွန်တော်တို့ဖခင်သခင်ကိုဝုပြူတဲ့အခါမှာနော်ဝုပြူတဲ့အခါမှာကျွန်တော်တို့တွေဟာဆိုရင်ဘုရားသခင်ကိုနမတ်တဲ့နေရာထားပြီးတော့ဝတ်ပြုကြပါသလားကျွန်တော်တို့ထာဝရဘုရားကိုတကယ်ချစ်ကြောက်ယူသည်စိတ်လုံးအကျွမ်းမဲ့ချစ်လို့ရှိရင်တခြားသောเนาะတခြားသောအရာတွေတခြားသောဘုရားတွေကိုကျွန်တော်เนาะဝတ်ပြုမှာမဟုတ်ဘူးပါပြီးတော့ရှုခိုးမှာမဟုတ်ကျွန်တော်တို့ယုံကြည်သူတချို့ကျွန်တော်တို့တော်တော်များများပေါ့เนาะခရစ်တော်ကိုယုံကြည်ပြီးပြောပြီးတော့เนาะဘယ်လိုဟိုအကြားဆရာအမြင်ဆရာတွေရှိသွားတဲ့လူတွေရှိတယ်ဒါပေမဲ့ကျွန်တော်တို့ပြန်စဉ်းစားမှာဒါဖျားသခင်နစ်သက်တဲ့ကျွန်တော်တို့ခရိယံအသက်တာလားဆိုတာပြန်စဉ်းစားဖို့လိုတယ်တတိယအနေနဲ့အဲ့မှာစဉ်းစားမှာဖျားသခင်ကိုကျွန်တော်နံပါတ်1နေရာမှာထားပြီးတော့ဝတ်ပြုပါသလားဆိုစဉ်းစားရမယ်ကျွန်တော်နှစ်ချက်ဖျားသခင်ကိုကျွန်တော်ချစ်ကြောင်းကျွန်တော်အကောင်းဆုံးဝတ်ပြုတဲ့နေရာမှာအကောင်းဆုံးပြန်လဲပေးဆက်ပေးနိုင်တဲ့အရာပါလဲဆိုရင်ဖျားသခင်ကို center god center ဖျားသခင်ကိုကျွန်တော်နှလုံးသားတစ်တစ်မှာထားပါသလားတခါတလေကျွန်တော်ပြီးခဲ့တဲ့အချိန်တွေကိုကျွန်တော်ပြန်လဲသုံးသပ်တဲ့အခါမှာကျွန်တော်တို့ဖျားเจ้าကိုလာတဲ့အခါမှာတာဝန်တစ်ခုအနေနဲ့လာသလားဝတ်တရားတစ်ခုအနေနဲ့လာသလားဆိုတာစဉ်းစားဖို့လိုတယ်တာဝန်ဆိုတာလာရင်ပြီးရောတနင်္ဂနွေဥပုံနေ့လာတယ်မသိတော့ဘူးเนาะ center god center မဟုတ်ဘူးဖျားเจ้าလာတဲ့အခါမှာဟိုတွေးဒီတွေးဟိုစဉ်းစားဒီစဉ်းစားဟိုဒေါသထွက်ဒီဒေါသထွက်ဖျားသခင်ကိုချီးမွမ်းမှာလဲမချီးမွမ်းเนาะထိုင်တယ်ပြီးတယ်ပြန်တယ်ဒါကျွန်တော်တာဝန်လို့ခေါ်တယ်တာဝန်တစ်ခုအနေနဲ့ကျွန်တော်လာတယ်ဝတ်တရားဆိုတာကတော့ကျွန်တော်ပြန်လဲပြီးတော့အသည့်တရားနဲ့ပြန်လဲပြီးတော့ဘုရားသခင်ကိုချစ်ပြီးတော့
God Center ဘုရားသခင်ကိုကူတဲ့ဘုရားသခင်မျက်နှာကိုကြည့်ပြီးတော့ဝတ်ပြုခြင်းကိုကျွန်တော်ဝတ်ပြုခဲ့ပါလားဆိုစဉ်းစားဖို့လိုပါတယ်။နောက်တစ်ခုအနေနဲ့စဉ်းစားမှာကျွန်တော်ဘုရားသခင်ကို Heart put your heart into it ဘုရားသခင်ကိုကျွန်တော်နှလုံးသားထဲမှာထားပါလားဘုရားသခင်ကိုနှလုံးသားမှာထားပါလားတခါတလေကျွန်တော်တို့ဟာဘုရားသခင်ကိုနှလုံးသားထဲမှာမထားတဲ့အခါမှာဒေါသတွေမောဟတွေဘုရားကြောင်းလာတဲ့အခါမှာလည်းမကြံပြန်တဲ့အခါမှာလည်းမကြံကိုယ်လုံးဝဆိုရင်စိတ်ထဲမှာပဲရှိတဲ့အခါကျတော့ကျွန်တော်တို့ကြားနာတဲ့တရားတွေလည်းအလကဟတာဖြစ်ပြီးတော့ကျွန်တော်တို့က put heart နှလုံးသားထဲမှာဘုရားသခင်ရဲ့ဒီသနာတွေကိုမထားဘဲနဲ့အသက်ရှင်နေပါလားဆိုတာစဉ်းစားဖို့လိုပါတယ်။နောက်တစ်ချက်ကတော့ကျွန်တော်ကြည့်တဲ့အခါမှာဘုရားသခင်ကိုတကယ်ချစ်ကြောက်ယူတည်တဲ့အခါမှာဆိုရင်မလာခင်မှာ prefer before coming to worship ကျွန်တော်တို့ဘုရားကျောင်းကိုလာတဲ့အခါမှာအကုန်လုံးပြင်ဆင်ပြီးတော့လာပါသလား။ကျွန်တော်တို့တစ်ခါတလေယခုအချိန်ဆိုပို့ဆိုအောင်နော်။ကျွန်တော်တို့အမြဲတမ်းနော်ဘုရားဥပုံနေ့ကိုကျွန်တော်တို့တတိယအောင်မေ့ပါသလား။တနင်္ဂနွေဆိုတာကျွန်တော်တို့စိတ်ထဲမှာရှိပါသလား။ကျွန်တော်တို့အခုချိန်မှာကျွန်တော်တို့တရားဒေသနာတွေဘုရားသခင်ကိုချီးမွမ်းဖို့ဘုရားသခင်ကိုဝတ်ပြုဖို့အနည်းဆုံးကျွန်တော်အသင်းတော်ကနေပြီးတော့ဆယ်နိုင်ဆင်းနိုင်ကျွန်တော်ခေါင်းလောင်းထိုးတယ်။ဒီခေါင်းလောင်းတံရောကျွန်တော်ကြားပြီးတော့ကျွန်တော်တို့ဘုရားသခင်ကိုဝတ်ပြုဖို့ပဲမေ့နေသလားနော်။တော့ကျွန်တော်တို့ကောင်းကောင်းပြင်ဆင်ရသလားကျွန်တော်ဒေသနာတစ်ခုပဲနားထောင်ပြီးတော့ကျွန်တော်ဘာမှမပြင်ဆင်ပဲကျွန်တော်တို့ဘုရားသခင်ကိုဝတ်ပြုနေပါသလားဆိုစဉ်းစားဖို့လိုပါတယ်။နောက်တစ်ခုပြီးခဲ့တဲ့အသက်တာမှာကျွန်တော်တို့တရားဆိုရင် beyond time နော်ဘုရားသခင်ကိုဝတ်ပြုတဲ့အခါမှာအချိန်ရောတိကျရဲ့လား။ဒါကလေကျွန်တော်တို့ဘုရားကျောင်းကိုကျွန်တော်ပုံမှန်တပတ်ကို7နာရီအမနက်7နာရီ Sunday ကျွန်တော်မေ့ပြီးတော့7နာရီကျော်မှနော်ကျွန်တော်ရောက်ရှိကြလားဒါတွေကိုပြန်စဉ်းစားဖို့လိုပါတယ်။နောက်တစ်ခုကျွန်တော်အသက်တာမှာတပတ်ဖျားချောင်းလာတယ်ဖျားဝုတ်ပြုတယ်ကျွန်တော် listen เนาะနားထောင်ပါသလားဖျားရဲ့နှုတ်ကပတ်တော်တွေနားထောင်ပါသလားဖျားရဲ့တရားတော်တွေဖျားရဲ့ပြည့်ညတ်တော်တွေကိုကျွန်တော်နားထောင်ပါသလားနောက်ဆုံးတစ်ချက်အနေနဲ့ကျွန်တော်ဒီလိုဝုတ်ပြုခြင်းမှာကျွန်တော်အပတ်စဉ်เนาะဖျားသခင်ကိုချစ်ချောင်းဖျားသခင်ကိုကျွန်တော်အကောင်းဆုံးပြန်လဲပြီးတော့ပေးဆက်ဖို့အတွက်ပေးဖို့အတွက်เนาะကျွန်တော်တို့ဒီဝတ်ပြုခြင်းမှာကျွန်တော်တို့က participate ပါဝင်ပါသလားတခါတလေတလမှာတခါပဲကျွန်တော်တို့ပါဝင်ကြသလားတခါတလေကျွန်တော်တပတ်မှာတခါပဲလားတခါတလေတစ်နှစ်မှာတခါပဲလားဆိုကျွန်တော်တို့အသက်တာမှာစဉ်းစားဖို့လိုတဲ့အတွက်ကျွန်တော်တို့ဖျားသခင်ကိုတည်တချက်နေနဲ့ချစ်ကြောင်းเนาะဖျားသခင်ကိုအကောင်းဆုံးပြန်လဲပေးဆက်ဖို့ရန်အတွက်ဖျားသခင်ကိုနဲ့ဝတ်ပြုကိုးကွယ်တဲ့အခါမှာတည်တချက်နေနဲ့ကျွန်တော်တို့ဟာဆိုရင် real worship เนาะစစ်မှန်တဲ့ဝတ်ပြုခြင်းဖြစ်ဖို့လိုပါတယ်ဆိုတဲ့အကြောင်းပြောလိုပါတယ်နှစ်တစ်ချက်အနေနဲ့ဒီမှာတစ်တစ်ချက်ကတော့ဒါကတော့ခုနပြောလိုတာကိုယ်တိုင်နဲ့ဆိုင်တယ်ကိုယ်နဲ့ဖျားနဲ့ဆိုင်တယ်ဝတ်ပြုခြင်းပြည့်ညက်တော်ကိုကျွန်တော်ကအဲ့မှာသူကပြောထားလဲဆိုရင်ပြည့်ညက်တော်เนาะသာရဖျားပြည့်ညက်တော်ကိုဒါတစ်တစ်ချက်အနေနဲ့စောက်လျှောက်တော့ဆိုတော့ဒီမှာရှင်ရောအခန်းကြီး14အခန်းငယ်15ဘုရားသခင်ကိုချစ်လို့ကျွန်တော်တို့ဒီပြည့်ညတ်တော်ကိုကျွန်တော်တို့စောက်ရှောက်ခဲ့တယ်။ဗာပြည့်ညတ်တော်ဘုရားသခင်ကိုချစ်ကြောင်းကျွန်တော်တို့ဝတ်ပြုပုံမှန်ဝတ်ပြုပြီးတော့ဝတ်တရားတစ်ခုအနေနဲ့ကျွန်တော်ပြန်လဲပေးဆက်ပြီးတော့ဝတ်ပြုကြောင်းကိုကျွန်တော်တို့ဖော်ပြခြင်းဖြစ်တယ်။နှစ်တစ်ချက်အနေနဲ့เนาะဘုရားသခင်ခရစ်တော်ကကျွန်တော်တို့ဗာပြောလဲကိုနှစ်ဆက်ဆိုင်တော်သူကိုကိုနှစ်အမြချစ်တော်။ဒါဆိုရင်ဒီပြည့်ညတ်တော်ဟာဆိုရင်ဗာပြည့်ညတ်တော်လဲဆိုစောက်ရှောက်ဖို့မဟုတ်ဘူး။ဒါဆိုရင်ရှင်ရောအခန်းကြီး15အခန်းငယ်14မှာဘာပြန်တွေ့ရလဲဆိုရင်သင်တို့သည်ငါပညတ်သမားတို့ကိုငါပညတ်သမားတို့ကိုကျင့်ဆောင်ရက်ငါဤအဆွေဖြစ်ကြ၏ကျွန်တော်သာဝရဖျားရဲ့เนาะသာဝရဖျားရဲ့ပညတ်တော်ဒီပညတ်တော်ကိုခုနပြောလို့ပြီးတော့ကျင့်ဆောင်တာဆိုတာ do လှုပ်ဆောင်မှုအတွက် practical เนาะနှစ်တစ်ချက်နေတယ်သူကမာချားခဲ့တာတွေ့ရတယ်သူမာချားခဲ့တာကိုနှစ်ဆက်ဆိုင်တဲ့လူကိုနှစ်အမြချစ်လို့ဒီချိန်မှာကျွန်တော်ခုနပြောဖော်ပြထားသလိုဖြစ်ပြီးဘာကိုပြောချင်လဲဆိုရင်ဒီမတ်သဲမကုလုကာထဲမှာเนาะဒီပြည့်ညက်ချက်နှစ်ချက်အကြောင်းကိုပြောတဲ့အခါမှာဆက်ပြီးတော့เนาะဆက်ပြီးတော့ဥပမာပေးပြီးတော့ဖော်ပြပေးတာဆိုရင်ရှင်လုကာအခန်းကြီး30ကျွန်တော်အခန်းငယ်30ကနေပြီးတော့30ခုဆက်ဖတ်တဲ့အခါမှာဆိုရင်ဘာကိုတွေ့ရလဲ
ယခုကျွန်တော်တို့ခက်ခဲတဲ့အချိန်မှာကျွန်တော်တို့ကြုံတွေ့နေရတဲ့အချိန်မှာဆိုရင်ကျွန်တော်တို့လက်တွေ့အသက်ရှင်ပြီးကြင်ကြံပြီးတော့သခင်ပြားရဲ့ပြည့်ညတ်တော်ကိုကျင့်ဖို့အတွက်ကိုနည်းဆက်ဆိုင်တော်သူကိုနည်းအများချစ်တော်ကျွန်တော်တို့လူတိုင်းရဆိုရင်ကိုယ့်ကိုချစ်ချင်တယ်လူတိုင်းကကိုယ့်ကိုချစ်စေချင်တယ်လူတိုင်းကကိုယ့်ကိုကူညီစေချင်တယ်လူတိုင်းကကိုယ့်ကိုဟိုထင်ကြီးစေချင်တယ်လူတိုင်းကကိုယ့်ကိုလေးစားချင်တယ်ဒါပေမဲ့ကျွန်တော်တို့သိရမှာကတော့ဒါတွေရဆိုရင်ကျွန်တော်တို့ဒီလိုပြုစီချင်လို့ရှိရင်ကျွန်တော်တို့သူတစ်ပါးကိုအရင်ဆုံးပြုရမယ်။ကိုယ်သမားချစ်ချင်ကိုကလူတိုင်းကိုချစ်ရမယ်။ကိုနေ့အမြချစ်ရမယ်။ကိုနေ့အမြလေးစားရမယ်။ကိုနေ့အမြတန်ဖိုးထားရမယ်။ကိုနေ့ဆက်ဆိုင်တဲ့လူဟာဘယ်သူတွေလဲ။ကိုပတ်ဝန်းကျင်မှာရှိတဲ့ကိုမိဘအတိုင်းဝိုင်းမောင်နှမတငယ်ချင်းအပေါင်းအသင်းတို့ဖြစ်ကြတယ်။ဒီမှာဆိုရင်ကျွန်တော်တို့ဆက်ကြည့်တဲ့အခါမှာရှင်လူကာထဲမှာထပ်ပြီးဖော်ပြထားတာကတော့အခန်းကြီး10အခန်းငယ်25ကနေနောက်ဆက်ဖတ်တဲ့အခါမှာတခါကနော်အဲဒီမှာဘာကိုဖော်ပြထားလဲဆိုရင် prophet ဒီအခန်းဥစားအခန်းငယ်30မှာဘာသွားလဲလူတစ်ယောက်ကယေရုရှလင်ကနေယေရီကိုသွားတယ်ဒီသွားတဲ့အခါမှာဓမြတိုက်ချင်းခါတယ်ဓမြသူ့ကိုရိုက်တယ်ကျွန်တော်အမြဲတမ်းကြားနေရတယ်ဒီပုံဥပမာလေးကနော်ပုံဥပမာလေးကအမြဲတမ်းကြားနေရတယ်ဒါပေမဲ့ကျွန်တော်တို့တတိမထားမိတာအဲ့ဒီမှာသူ့ကိုရိုက်တယ်နှက်တယ်နာကျင်စွာလှုပ်တယ်အဝတ်အစားတွေလှုပ်ပြီးတော့ယူသွားတယ်ဒီအချိန်မှာရစ်ပရော့ဖိတ်တပါးလာတယ်တွေ့တယ်မတ်တမက်နဲ့သူကကြော်သွားတယ်နော်ဒီလိုတွေ့ရသားနဲ့လမ်းလွဲရှောင်သွားတယ်အဲ့ဒီနီးတူပဲနောက်တစ်ယောက်ကဘာလုပ်လဲဆိုလေဝိလူတယောက်လာတယ်အဲ့ဒီယောက်ကိုရောက်တဲ့အခါမှာဒီလူကိုတွေ့တယ်ဒုက္ခရောက်နေတယ်ညှဉ်းညူနေတယ်ဒါပေမဲ့ဒီလူဟာဆိုရင်ဒီလေဝိရဲ့အားဆိုရင်ကြော်သွားတာကိုလည်းတွေ့ရတယ်နောက်ပြီးတော့တတိယလူရောက်ရှိလာဒါကတော့ခုနပြောတဲ့လူတိုင်းသိတဲ့ရှမာရိရှမာရိကယူဒလူမဟုတ်ဘူးသူကဆိုရင်အပေကံလူတယောက်ဖြစ်တယ်ဒါပေမဲ့တဲ့သူကဆိုရင်ဒီလူတယောက်ဒုက္ခရောက်တဲ့အခါမှာဆိုရင်သူကကူညီလိုက်တာတွေ့ရတယ်ဘယ်လိုလဲသူ့နဲ့အမြเนาะသူစီးလာတဲ့เนาะသူတောက်မဲ့စပြည့်ရေเนาะစပြည့်ရေတွေနဲ့ဒီစီနဲ့စပြည့်ရေသူသုံးပြုမဲ့စပြည့်ရေသူကိုယ်တိုင်အသုံးပြုမဲ့စီနဲ့စပြည့်ရေကိုသူဒီလူနာပေါ်သွားထည့်ပေးလိုက်တယ်ပြီးတော့အဝတ်နဲ့ပတ်ပေးတယ်ပြီးတော့သူကိုယ်တိုင်ဆေးရမယ်เนาะသူကိုယ်တိုင်ဆေးရမယ်တရိษံပုံမှာတင်းပြီးတော့ဈေးရတစ်ခုသွားပို့တယ်ဒီမကသေးဘူးဒီလူဟာဆိုရင်ဈေးရပိုင်ရှင်ပြောတယ်ယောဂပျောက်တဲ့အထိเนาะယောဂပျောက်တဲ့အထိကုပေးပါပြီးတဲ့လူကုံသမားကိုကျွန်တော်ပြန်လာပြီးပေးပါမယ်အဲ့ဒီချိန်မှာသခင်ခရစ်တော်ပြောတာကကိုနေ့ဆက်ဆိုင်တော့လူဟာဘယ်သူထင်လဲเนาะဘယ်သူထင်လဲဒီချိန်မှာကျွန်တော်တို့တရမှာတော့ကိုနေဆက်ဆိုင်တဲ့လူကဒီလူနာကိုတနာကျင်တာတက်ပြီးတော့ဟိုကိုယ့်ရဲ့စိတ်နဲ့เนาะနိုင်ပြီးတော့ကိုကိုယ်တိုင်ပြုတ်ခဲ့တဲ့ရှင်မာရိเนาะနဲ့ဒီဒုက္ခရောက်နေတဲ့လူအကြောင်းပဲဖြစ်တယ်ဆိုတာသခင်ခရစ်တော်ကကျွန်တော်ဥပမာလေးပဲပေးခဲ့တယ်เนาะဥပမာပေးပြီးတော့เนาะဒီလူเนาะဒီကြမ်းတက်ပုဂ္ဂိုလ်တွေကိုဟိုဘယ်လိုပြောမလဲပညာပေးလိုက်တာကိုကျွန်တော်တွေ့ရတယ်ဒါဆိုရင်ကျွန်တော်တို့အသက်တာမှာဒုတိယလိုက်လျှောက်ကျင့်ကြံရမယ်အသက်တာဖြစ်တယ်เนาะဒီပညာချက်တွေကိုကျွန်တော်တို့လိုက်လျှောက်ကျင့်ကြံမှာပါလေကျွန်တော်တို့တွေဆိုရင်ဘာဖြစ်မလဲဆိုရင်သခင်ဘုရားသခင်ခရစ်တော်ပြောတဲ့ဒီတို့ဒီငါပညာသမားတို့ကိုကျင့်ကြံလေငါဤအဆွေဖြစ်မယ်ကျွန်တော်တို့ဘုရားသခင်ချစ်ကြောင်းကျွန်တော်တို့လက်တွေ့အသက်ရှင်ကြောင်းကျွန်တော်တို့ဖော်ပြခြင်းဖြစ်တယ်ဆိုတာကျွန်တော်သိရတယ်နောက်ဆုံးအချက်အနေနဲ့ကျွန်တော်ဟိုပုံဥပမာလေးပေါ့เนาะကျွန်တော်ကြားခဲ့ရတဲ့เนาะတရားဟောချက်တည်းမှာဆရာတူဦးရဲ့ပြောပြချက်လေးကိုနဲ့နောက်တစ်ချက်ကတော့ဆရာတူဦးရဲ့ရေးထားတဲ့စာအုပ်ထဲမှာဖော်ပြထားတဲ့အကြောင်းအရာလေးနှစ်ခုအဲနှစ်ခုကနည်းတူညီနေတယ်ဘာကြောင့်လဲဆိုကျွန်တော်အသက်တာမှာတစ်ခါတလေကျွန်တော်တို့ရဲ့ဆက်ဆိုင်တဲ့လူကိုကျွန်တော်ကကြော်လွားတာကျွန်တော်တို့ကသခင်ဘုရားသခင်ခရစ်တော်ထားခဲ့တဲ့ပြည့်ညတ်တော်ကိုကျွန်တော်တို့မကျင့်ကြံဘူးကျွန်တော်တို့သခင်ဘုရားကိုချစ်တယ်လို့ပြောပေမဲ့ကျွန်တော်စောင့်ထိန်တာပဲခုနနှစ်တစ်ချက်ဖြစ်တဲ့เนาะအသက်တာမှာကြင့်ကြံလိုက်လျှောက်ရမယ်ဆိုတော့လက်တွေ့ကိုကျွန်တော်တို့မကြင့်ကြံခဲ့တဲ့အကြောင်းလေးပေါ့เนาะဒီအကြောင်းအရာလေးကိုကျွန်တော်ပြောလို့ပါတယ်ဒီဆရာကတော့ကျွန်တော်တို့မြန်မာနိုင်ငံနှစ်ချင်းဖွဲ့စာရေးဆရာနံပါတ်ကြီးစာရေးဆရာဖြစ်တဲ့သူစာအုပ်မြောက်များစွာထွက်တယ်ပြီးသူတရားဟောချက်မြောက်များစွာထွက်တယ်ကျွန်တော်သူ့ရဲ့တရားဟောချက်လေးကသူပုံဥမှာပေးလိုက်တဲ့အရာတစ်ခု
သူကိုယ်တိုင်တက်တည်ခံသွားတဲ့အကြောင်းအရာတစ်ခုကတော့သူလက်တွေ့ဘဝမှာเนาะတခါသူမြေထားစီးဖို့သွားတဲ့အခါမှာမြေထားစီးဖို့သွားတဲ့အခါမှာမြေထားလမ်းဘေးနားမှာမြေထားလမ်းဘေးနားမှာမြေထားကလာချိန်လဲနီးနေပြီမြေထားလမ်းပေါ်เนาะလမ်းပေါ်လေး platform နဲ့မြေထားလမ်းကြားမှာအမျိုးသမီးတူပြုတ်ကျသွားတယ်မြေထားလာချိန်နီးနေပြီလမ်းတွေ့နေရပြီเนาะသူအချိန်လဲကျနေပြီဆိုတော့ validity cling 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 တီးနေပြီအမျိုးသမီးတယောက်အဲ့ platform နဲ့ယထားလမ်းကြားကျသွားတယ်ဒီအမျိုးသမီးကနည်းနည်းဝတော့ဘုံနဲ့လူတွေကလှက်ပြီးတော့အော်အမလီအမလီသူပြောပြအော်ကြတယ်သူကိုယ်တိုင်လဲအော်တယ်လောက်ကြပါအောင်သွားဆွဲကြပါအောင်ကူညီကြပါအောင်เนาะကူညီကြပါအောင်ဒါပေမဲ့ဘယ်သူမှမသွားကြအောင်သူ့လိုပဲတခြားဘာသာဝင်ဖြစ်တဲ့ယဟန်တပါလဲသူ့လိုပဲပိန်ပိန်ကျွန်တော်အဲ့ဆရာရဲ့ဆရာရဲ့ဆရာနည်းနည်းအသက်ကြီးပြီပေါ့เนาะခွန်အားတော့သိမရှိတခါသူကအဲ့လိုအော်ပဲအော်လို့ရတယ်သူပြောတာဒီယဟန်တပါလဲအော်တယ်လောက်ကြပါအောင်တခါတော့ကူညီကြပါအောင်မှာပြုတ်ကျနေပြီလူတွေကဒီတိုင်းပဲကြည့်ပြီးတော့အော်ကြတယ်ဟေးပြန်တက်ပြန်တက်ဒီဖွားကြီးကဒီမျိုးသမီးကဝရကပြန်မတက်နိုင်ဘူးယထာလည်းနီးနော်လူတွေကလည်းအော်အဲ့ဒီချိန်မှာမမျော်လင့်ပဲလူငယ်လေးတူနော်ခုံဩဇာချွတ်ကျယ်လေးနဲ့နော်ပြေးလာပြီးတော့ခန္ဓာကိုယ်အဖြစ်တော့မတောက်မတင်းတော့ညာလဲဒီမျိုးသမီးကိုအတင်းသွားချီသွားဆွဲထုတ်တဲ့အခါမှာရောက်တဲ့ချိန်မှာယထာလည်းရောက်တဲ့ချိန်မှာဒီမျိုးသမီးဟာအသက်ဘေးမှာလွတ်သွားတယ်အချိန်မှာလူတွေကလည်းမျိုးသမီးဟိုဒီလဲကြတဲ့မျိုးသမီးကိုအာတေတော့မှာပဲဘာဖြစ်냐တချို့ကလည်းအပြစ်တင်ကြသလိုတချို့လူတွေကလည်းဒီလူငယ်လေးကိုကျေးဇူးတင်တယ်ကြည်ဟာမင်းအကယ်ခဲ့တဲ့အတွက်မင်းလုပ်ခဲ့တဲ့အတွက်အဲ့ဒီချိန်မှာတခြားဘာသာဝင်သူဖြစ်တဲ့ယဟန်ဘာကဘာတွေ့လဲဒီလူငယ်လေးရဲ့နော်ဒီလူငယ်လေးရဲ့လက်ဘေးမှာခြိထားတဲ့လက်ဝါးကားတိုင်းကိုတွေ့တဲ့အခါမှာအော်ဒါမျိုးတွေကဒါမျိုးတွေကခရစ်ယာန်တွေပဲလုံနိုင်ကြတယ်အသက်ပေးနိုင်ကြတယ်မထင်မှတ်ပဲသူပြုတ်ခဲ့တဲ့ကောင်းမှုလေးတစ်ခုဟာသခင်ဘုရားကောင်းကင်ဘုံမှာရှိတဲ့ကျွန်တော်တို့ထာဝရဘုရားရဲ့ဘုံဂုံတော်ကြီးမြတ်တာကိုကျွန်တော်တို့တွေ့ရတယ်။သူရဲ့မမျော်လင့်ပဲပြုတ်မှုလိုက်တဲ့အရာလေးတစ်ခုဟာနော်ကောင်းမှုလေးတစ်ခုဟာဆိုရင်ဘုရားသခင်ရဲ့ဂုံရည်ကိုတင့်တယ်စေတယ်။နောက်အဲစာရေးစရာပဲနော်။ကျွန်တော်သူ့စာအုပ်ထဲမှာဖတ်မိတဲ့အကြောင်းအရာတစ်ခုဖမ်းမှုရတဲ့အကြောင်းသူစာအုပ်ထဲမှာသူ့ရဲ့တရားဟောချက်ထဲမှာရေးထားတာသူဥပမာပေးထားတာပါသူကဥပမာပါပေးထားတယ်ဆိုအသိန်းတောက်လူကြီးတယောက်နော်လူတိုင်းယူသေးရတယ်ဒေါသတော့ကြီးတယ်နော်ဒေါသကြီးတယ်သူလည်းခုနပြောလို့ဟိုခုနပြောလို့လက်ဝါးကားတိုင်းရှိတယ်ဆွဲထားတယ်နော်တည့်ရကြတော့ပူပြူချင်းအစီအစဉ်တစ်ခုမှာလူငယ်လေးတယောက် ਨੇ တွားပြီးတော့နော်တွားပြီးတော့အာလူကချက်တဲ့ခါမှာတွားတိုက်မိတယ်လူငယ်လေးကကူညီတဲ့ခါမှာရေသူ့ပေါ်ဖိတ်ကြတယ်ဖိတ်ကြတဲ့ခါမှာဒီအသိန်းတော်လူကြီးကအင်မတန်စိတ်ဆိုးသွားပြီးဒေါသဖြစ်ပြီးမင်းမှာမျက်လုံးမပေါင်းလားဒေါသနဲ့ချင်းမင်းမင်းအလုပ်လုပ်တာမစီစပ်ဘူးလားအဲ့ချိန်မှာတင်းဥဆရာတင်းတော်ကြီးကိုနှိမ့်သိပ်ပေးရတယ်တင်းတော်ကြီးရဲ့လက်ဘင်းကနေရှိတဲ့လက်ဝါးကားတိုင်းလေးကိုအားနာပါဦးဒီချိန်မှာအသိန်းတော်လူကြီးကလည်းနေတော့ကိုကိုပြန်ပြီးတော့သတိထားမိတယ်ဗောနော်အဲ့ကဲမှာအဲ့ကြားထဲမှာမမျော်လင့်မဲ့ဟာသာဖောက်လိုက်တဲ့လူငယ်လေးတယောက်ကပြောလိုက်တာဗာလဲဆိုဒီနောက်ကြီးရဲ့လက်ဘေးမှာရှိတဲ့လက်ဝါးကားတိုင်းဟာကရာနီဘုံမှာရှိတဲ့လက်ဝါးကားတိုင်းဟုတ်တော်လဲခရစ်တော်ရဲ့လက်ဝါးကားတိုင်းတော့မဖြစ်နိုင်ဘူးဟာအဲ့ချိန်မှာလူတွေကတမျိုးစဉ်းစားမိတယ်ဟာစဉ်းစားစရာဖြစ်လာတယ်ခါဟုတ်တယ်ဘာကြောင့်လဲကွာဘာကြောင့်လဲကွာဆိုလူငယ်လေးကိုမေးတဲ့ခါမှာဟုတ်တယ်လေကရာနီမှာလက်ဝါးကားတိုင်းကသခင်ခရစ်တော်လက်ဝါးကားတိုင်းတခုတည်းမဟုတ်ပါဘူးခရစ်တော်နဲ့အတူတည်ဆုံသွားတဲ့ဓမ္မနှစ်ယောက်လည်းပါသေးတယ်သူတို့လက်ဝါးကားတိုင်းဖြစ်မှာပေါ့ဩကျွန်တော်ဒီစာလေးကိုဖတ်မိလိုက်တဲ့ခါမှာကျတော့ကျွန်တော်ရဲ့အသက်တာကျွန်တော်ပြန်စဉ်းစားမိတဲ့ခါမှာကျွန်တော်ခရစ်တော်ရဲ့ပုံသက်တည်ကောင်းကျွန်တော်ခရစ်တော်ချစ်တယ်ချစ်တယ်ခရစ်တော်အတွက်ကျွန်တော်ပေးဆက်ခြင်းလေဆိုတာလက်တွေ့အသက်ရှင်တဲ့အခါမှာဒါအင်မတန်ခက်ခဲပြီးတော့အင်မတန်တည်ပြုเสียဖြစ်တဲ့အကြောင်းကျွန်တော်ဒီမနေ့ခွန်အားပေးတိုက်တွန်းလိုပါတယ်ဒါကြောင့်ကျွန်တော်တို့အသက်တာမှာခုနကကျွန်တော်ခေါင်းစဉ်တက်တာလို့ပဲသခင်အတွက်နော်သခင်အတွက်သခင်ခရစ်တော်ကျွန်တော်တို့မင်းနေပြီသခင်ခရစ်တော်ကျွန်တော်တို့ကိုမင်းနေပြီဘာမင်းသလဲ
ngapotin papi mui, jenuh ala piang pi pi mabe, taking kredit ada jenuh kauzo, piang le pi support we, mubiu jin, cecang tercek kame, ni dia, taking kredit ada jenuh seta, kauzo tercek niyo, taking kredit ada piang dia tu, jenuh cincian niyo, atau bro, shaulam eh sura, jenuh di mana di check line check buat cikam niyo. Jenaruh atas senja baru, jenaruh mian dan tadi ya biro, mami bu yang tu, jenaruh dalam tema, acuh, no, pinya pinya di acuh ni, anak di acuh kita, jenaruh tawar apa ya, seni lalu cuci me, jenaruh cipu, nabiro kuni sesain dahulu, kuni mian cime sura, di janji aku cipu biro, jenaruh buat serta, si si sama anak tu, kong ayu ba, cuci baru, tadi tu. Nikong cula kare, jangan ayah tu yau si tenggulah, tabrak ya kongji bebas.